มามามูนูติชิงว่าถ้าพัฒนาอุตสาหกรรมลงมาบ่เนาะติดชิ้นนี้ว่ามามายังคงติดชิ้นนี้บ่ไอ้รอมามาก็ติดชิ้นนี้มามาอย่างย้ายแต่ปุ่มสันเนี่ยลงมาไม่ดูบ่เนาะเมียมามุดีตั้วมั้ยสรอมามาก็ติชาลิเปลี่ยนสันน่ะบ่เนาะเฉยอยู่พี่รออ่าเนี่ยมามาติเฉยยี้สิมาเมียมาอกาลิติเป๋บ่ติมีรอมามา MV นี้ย้ายมั้ยบ่เนาะกาลามามาติชิ้นนี้นี่หน้าท่องมีติชิ้นนี้สมูนูติชิ้นนี้นี่ไล่ชาพี่รอหน้าท่องบ่มามาอะน่ะเนี่ยมามาอัจฉินตะคูอ่ะสึกกุป่าวท่าท่าหลุดตัดได้เจินนี่สิเด้ไอ้รอมามามูนูติชิ้นนี้นี่หูเปลี่ยนลงมั้ยสรแล้วสึกกูเลยมาปอล่ะแล้วคราวจะมะม่าก็แลมันลีหลูสรนั้นดอชีเสียตีนเนี่ยตะชินนี่อิงซงไล่ชาไล่ดิชาไล่တော့มะม่า3จ่อมาเยมญานันดาเยออมเปนเลยเยยางกงดูเยสุบิแล้วมะม่า4บုတ်กูจ่ายดิยังเออมะม่ายางกงดูนี้ก็ซะพี่แล้วซะลุบผิดแต่ตะบอမျိုးปออแกแค่ก็တော့เลยบลูลุบမျိုးเว้ยเพียๆอเนจินก็တော့ชื่อเสียเมยเว้ยปอเนาะมะม่ามาแล้วชื่อบาได้แต่แม้มะม่าก็ลุบฉินเนี่ยอย่าทุกข์สรเลยมะม่าเผ็ดออกลุบตัดแต่พาวเวอร์ชื่อดิโอเคย่างลุบมาเชื่อเอี้ยกะตินันมาจ้ะรอลีดีเมม่าอกซ้องปัตตะลายุติตินันโหตินจ้างไปดาဖြစ်တယ်တွင်ตมิชุวิญญีอ่ะนี่ပြီးတော့အခုဒီကာလမှာ MTV ย้ายဖို့ဆိုပြီးတော့ဆ iam မစီလာတယ်လीဆိုတော့တချင်းလေးကတော့သူကရန်ကုန်သူကိုရွေးထားတာဆိုတော့ဆ iam မသူနဲ့လက်ဖက်တဲ့အကလေးတွေကိုဆ iam မရွေးချယ်ပြီးတော့တင်ကြားပေးထားပါတယ်ဒီမှာကျတော့ရန်ကုန်သူတချင်းอ่ะလीဒီ music လေးလည်းပါတာဆိုတော့လीဒီအကနဲ့လိုက်ဖက်အောင်တီလို့နဲ့လက်ဖက်အောင်ဆ iam မတို့ကတီထွင်ရတာပေါ့နော်ဒီတမိကလည်းအရင်တော့ကလည်းတခါမှမကဘူးကကွယ်လေးတွေကိုရွေးပြီးတော့တင် जा ပေးထားပါတယ်အဆင်ပြေပါတယ်ဘာလို့ဆိုတော့ live ဖက်တဲ့အကကြိုးကကွယ်ကိုဆ iam မတို့ကကြပြလွတ်ပေါင်းနေရနေမထွက်အောင်တင် जा ပေးလာဖြစ်ပါတယ်ဒါကြောင့်မလို့ဘလို့တီးလုံးမဲ့လာလာဆ iam မတို့ကတော့ဒါမြန်မာမှုမြန်မာဟန်ကိုပျောက်ပြက်မသွားအောင်တင် जा ပေးလို့ရပါတယ်ခက်ခဲရတော့မမကလေပညာအလုံးစားပြီးကြရတယ်ဒီနေ့ဒီချိန်ဒီပေါ်တော့မမဘဝမှာအခက်ခဲဆိုတာသိမရှိဘူးမမအနေချင်းတော့ပဲရှိဒီပါလိမ့်မယ်မမတော့မမတ်မိတော့ဗောနော်အခုဒီမှာတီချဲအီးရှီမှာလာတင်တဲ့နေ့တွေကနေမမကရတာပျော်တယ်လို့တီချဲကတော့ပြောနေတယ်မမပျော်နေပြီနော်လို့ကတာလို့တချင်းအဲ့ဒါကြောင့်မလို့တမီးရလည်းပြောတာမမကအလုပ်တစ်ခုလုပ်လိုက်လို့ရှင်မမစေနာထည့်တယ်အားလဲစိုက်တယ်တီတီချာချာပြင်ဆင်ပြီးမှစဉ်းစားပြီးတော့မှမမလုပ်တာဗောနော်အဲ feedback တွေကတော့ကောင်းတာတွေရောဆိုးတာတွေရောတက်လာမှာဗောနော်ဘာလို့လဲအော်လူစိတ်ထွေထွေပေါ့နော်ဘယ်လိုလဲဆိုတော့ရှုမကြီးကိုအားပေးပြီးတော့ချက်တဲ့လူတွေကချက်တဲ့မျက်လုံးနဲ့ကြည့်တယ်ချက်တဲ့နားနဲ့နားထောင်တဲ့အတွက်ကြောင့်မို့လို့ကောင်းတယ်ပေါ့နော်မြန်မာတန်လေးလည်းဒီကလေးရစုံနိုင်တယ်စတူဒီယိုလေးလည်းစုံနိုင်တယ်အဲ့လိုမျိုးပေါ့နော်မြင်မယ်ပေါ့တကယ်လို့မမကိုဘယ်လိုမကြိုက်တဲ့လူကြတော့ဟာဘာတွေလဲပေါ့ line နေကြောင်းနေပြီဆိုပြီးတော့ပြောကြပါလိမ့်မယ်ရှင်ဟုတ်ကဲ့မမအဲ့အတွက်ကတော့ don't care ပါမမဒီတချင်းလေးရတော့လေကြိုက်တော့မမကဟိုပေါ့အားလုံးကိုဆိုတာလူတွေတော်တော်များများမှနားထောင်လိုက်တယ်ဟိုမူရင်းဆိုတော့ကိုအန်ဂျီလို့တော့ထင်တယ်ဒါပေမဲ့မသေးကြအောင်နော်ကိုအန်ဂျီပြီးတော့အဲတိမ့်တန်မြန်မာပြည်မြို့မှာရန်အောင်ခင်တီတာထွန်းစိုးစနာထွန်းပေါ့နော်ကျန်တဲ့အစိုးတော်ကြီးလည်းရှိကောင်းရှိပါလိမ့်မယ်မမကဒါပေမဲ့သူတို့ဆိုတဲ့ဟာတွေမမနားထောင်မိတယ်ပေါ့နော်နားထောင်မိတဲ့အထက်ကမှလွေဦးမြို့မှာပြီးတော့တိမ့်တန်မြန်မာပြည်ဆိုတဲ့စူပေါက်လေးကိုပို့ပြီးတော့မနှစ်တက်နေတယ်ပေါ့နော်အဲအဲ့ဘယ်လိုပြောမလဲပေါင်နေမထွက်သွားပေါ့နော်ဒီမြန်မာဟိုဘယ်လိုပြောမလဲအရင်ကြီးပြောင်းပြီးတော့ဗားရှင်ပြောင်းပြီးတော့မမလုတ်ပြစ်မှာမဟုတ်ဘူးတချင်းနေစုတ်ပြတ်တက်သွားအောင်လေမမအဲ့လိုပုံစံမျိုးလေးပဲရှေ့ကျတဲ့ပုံစံမျိုးလေးပဲမမကြိုက်တယ်အဲ့ပုံစံအတိုင်းမမလုတ်သွားမှာပါရှင်မမကတော့မမနှစ်တက်တဲ့ MTV ဆိုလို့ရှိရင်မမနှမျိုးနှမျိုးရိုက်လေးရှိရယ်လေအဲ့တော့မမကမမအကူလေးမောင်နေနဲ့အရင်နေနေပေါ့နော်မမမန်လေးမှာတစ်မျိုးလေးရိုက်မယ်ပေါ့နော်ပြီးတဲ့အခါကျမမအိုက်တာလေးယောက်နဲ့ဒီရန်ကုန်မှာတစ်မျိုးရိုက်မယ်ပေါ့နှမျိုးရိုက်ဖို့တော့စဉ်းစားလာတဲ့ကိုကိုတို့ဒီမောင်လေးတွေတော့ပြောထားတယ်အတိုင်းမဲ့ရိုက်ဖြစ်မလားတော့မသိပါဘူးရှင်ဟုတ်ပြောနေတော့မရှိသေးဘူး။ညီမတို့ကတော့အားပေးပါလေ။မြမယူရအမှုပညာကိုဒါစမ်းသစ်တီထွင်ပြီးတော့ခုလိုမျိုးဖော်ထုတ်တာဆိုတော့လေ။ပြီးတော့လေဆ iam ရဲ့အမှုပညာသင်တန်းကနေပြီးတော့လေဒီဆက်လက်ပြီးတော့သင်ကြားခြင်းနဲ့ကလေးတွေကိုကျူးစွပါရယ်။ဘာဖြစ်လို့လဲဆိုတော့မြမလူမျိုးမှန်လို့ရှင်တော့မြမယူရအမှုပညာလေးကိုသိထားသင့်တယ်လို့ဆ iam ထင်ပါရယ်။ဒါကြောင့်မလို့ဒီတချင်းလေးကလည်းစမ်းသစ်လိမ့်မယ်။မြမယူရမူကနေပြီးတော့မပြောက်ပြက်ဘူးလို့ဆ iam ထင်ပါရယ်။မမကိုချစ်ကြတော့မချစ်ကြတော့ပရိသတ်တွေအားလုံးမမဒီမြန်မာတန်လေးကိုမမဘဝမှာဒါပထမဆုံးကြိမ်ဆိုခြင်းမှာအဲမမအကောင်းဆုံးဖြစ်အောင်တော့မမကဒီစာလေးပြင်ဆင်ပြီးတော့မမကြိုးစားထားပါတယ်အကောင်းဆုံးဖြစ်အောင်လည်းမမဖန်တီးထားပါတယ်မမကိုအားပေးကြပါဦးတို့ပေမဲ့လိုအပ်ချက်တွေရှိကောင်းရှိပါလိမ့်မယ်လိုအပ်ချက်တွေရှိခဲ့လို့ရှိရင်လည်းမမကိုချစ်တဲ့မျက်လုံးလေးနဲ့ကြည့်ပြီးချစ်တဲ့နားလေးနဲ့နားထောင်ပြီးတော့မမကိုနားလည်ပြီးကြပါလို့မေတ္တာရက်ခံခြင်းပါတယ်ရှင်ဆရာမလည်းသမီးလိုက်နိုင်တဲ့ကာကြိုးကောက်ွယ်လေးတွေကိုအကောင်းဆုံးဆရာမတင် जा ပထပေးပါတယ်လို့ပြောခြင်းပါတယ်